알루 이렇게 나와야죠. 나 세네 코나 돼. 와. 나 세네 코나 돼. 좋아라이다. 네. 나 석코나 돼 해야 이 너. 나 석코나 돼. 거네 야. 아이 그런데 리뷰 봐. 나 석코나 돼. 야네. 야. 내가 진짜 저기 와서 봐. 에, 너무 좋아. 是啦，是因为马路比你高了，比你高了，没人看。啊，那我，人家那马路被堵了，火车也罢了，天气热，人也嘛，表表人变表了，没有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 ，没
哦，那里都回来了。回来的，回来的，等你你没生病，你又回来过，喏。感冒了，回来。哦，感冒，感冒，家里没来过嘞。谁养的？叫。哦，叫养母的啊。哎，过边路吧，看那那山山叫养母呀。哦，好米，阿拉叫做汤阿弟嘛，对啦。弟罗奶奶不养。不养嘛啦，弟奶奶养嘛啦。养嘛。养的嘛，养嘛啦。嗯。哦，等你又吧啦。不怕了。等你吧啦，没得要养的嘛，搞完了，等你那里，等你把你搞到，你也不养了，喏。养父母。养父母，好好没有。对哦，把表进来，表，等你表。啊，这个 A B Y 的，然后表来表了，完了完了。好了，等你出现来，咱表完了。不给表完。表完呢？人家话，我不能忙着啥了，没得话。等你啊，对啊，你啊，老会啊，是不是？哈哈哈。等你都没话的呢，我就在这里生活表完了。啊，对呢。好。我说你，等你忙累了嘞，啥啥都要的，等你过来呀，你今天 A 你也表完伊，喏，阿拉阿老话，阿六兄弟也记住着。那等你呢？阿六兄弟记住没呢？喏。OK， 没吧？好好没有，啊没有吧？表姐没嘞？哦，表弟嘞，是的，他们嘞，哦，弟叔的啊，哦，都来的，都来的，是吧？啊，就是啊，好，就是，比如路边嘛，不？哎，大路没有。来的，不是，不是那边东边没，是嘞，江的呀，这边路的这个嘞，哦，西江我们那，比如你江我们嘞，是嘞，到家里边嘛。好没有。地嘛，养的回来就过完嘞。地啊，你电嘛不？啊，就嘛就是嘛，谁养你的？哎，大伯，养你的电费没？电费嘛不？啊，没有讲来着，喏。红的龙尾他的。红的龙尾他的啊，讲来。龙盖的，都叫龙盖。好啦，哦，好，没有龙盖了，我。谁养的他家？变没？你都讲多大的变没？变没？哦，好没有。马代也比如，阿龙马代也难抓的。哎。马代也的。好。就抓比来的，就抓比变他的，啊，估计了，万一比较土鳖，他妈妈鸡也难。真难玩，家里里面喏，好好。阿妹，当初哦，阿龙啊，阿妹是干表来的，阿龙啊在家的。好的。所以阿妹看阿平时没事干，谁不是表妹？阿龙我们谁看阿平时没事干？阿妹比不老的表了。谁看阿平时老出来个啥？露出来，阿妹人以为，得得了没？哦，苗林间出来讲的呀，也地都没有。好没有。阿我婆婆一路地嘛也家的，也得出来家人打嘛，过阿过门呢也开路。地前地前前妈妈也来了，我不是来搞了，又骗了。好没有。地是我来那个安平人做了。好没有。那阿拉有当叫骗来呢，是吧？得开看阿边呢，路来我来骗谁的呢？好好。那谁话是啦嘞？没骗你，路阿得一样。好没有。那大理的拿来他没？好。那顾客里的，把文件的大人嘛要得看嘛？哦，不如话嘛，阿弟弟阿妹来都是没，奶奶都是没，他都弄来没啥用。我没打住啊，过一年没生。好没有。我放学我妈没去养没。好没有。那反正都没得啊，那所以讲的呀，啊，教师嘛，啊，有这些。嗯。那不挖的苦嘛。好没有。啊，你说，他跑我们跑有这么跑啥有？好没有。那明年没人收单没？好没有。这马路啊，偏些过点，那清晰。他们这马清掉了南面哦，他里边那个工人的马路上，哦，在前端没从那里，哦，人家闹事啊，都来不完。老老的不，喏，啊，我嘛不，哦，对面不的，为啥为的对？没理由干的，啊，真的没理由干的，为啥没有来？我开呀的。好好没有。下面过十天嘛，我的不晓得咋，没有也罢了，说的，干啥呢？了，如今路也没没人看的话是。好好没有。喏，路也要看阿叔了，那个东家的，这个多的路也离哪一边的？啊，阿蛮方便，好的。离哪一边的？哎，这天呢，那个呗。好好没有。没那路了，没走路不？哎，对的嘛，我怕路很高那个，那你们那走路行过呀？他们我谁看你的讲的呀？不露偏心啊，那是讲的呀，露不露啊？你们啊叫
5000ရမယ်ဆိုလို့ရှိရင်ဒီနေ့သူများစီက5000မရှိရဘူးဒါဘောအမေအမေအဲ့တော့ဒီနေ့လည်းဘာလုံးမရှိဘူးရှိပြီးတော့စားမယ်ဒါကြီးအကျွေးဆိုတာအခါကျတော့ဒီဟာကိုအများကြီးတော့ဘယ်လိုမှလိုက်မပြီးတော့ဒါသားတို့လိုလူမျိုးတွေရှိခဲ့လို့ကတင်ရှင်တွေပေါ်ပေါက်လာလို့ဒါအမေတို့ကရက်တည်နိုင်ဟုတ်မယ်အဲ့ဒီအတွက်ဘာမဆိုပဲပေါ့လူဆိုတာစိတ်ကူးတာပဲဖြစ်ဖြစ်အိမ်မက်မက်တာပဲဖြစ်ဖြစ်ကိုလုတ်တဲ့အလုတ်ကလေးတော့အများအားအကောင့်ထဲပေါ်တဲ့နေဟုတ်ပြီဟုတ်တာဟုတ်တော့နော်ကောင်းတယ်ဗျာဝမ်းသာတယ်ထပ်ပြီးတော့အမေတို့မိသားစုအလူမျိုးလေးဆက်ရတယ်ဟာဟာဝမ်းသာကြပါတော့နော်အချမ်းဝမ်းသာဘယ်လောက်လုပ်ထင်လဲသူပြောကြည့်ရအောင်900လောက်ဒီဟာမပြောတော့ဘူးလားကဲဒီခေါ်မိုင်းတို့အလူမျိုးထက်ရဘယ်လောက်ရဆို28သိန်းဟာဟာဝါ28သိန်းလောက်ရပြီနော်ဟာပြောလိုက်တာ28သိန်းထက်ရပြီနော်28သိန်းကောင်းတယ်ဗျာအဲ့ခဏလေးပြောပြအောင်28တိတ်ဂျာနေရပါဦးမင်္ဂလာချင်းကြချက်တယ်မင်္ဂလာဆေးပါအေးဒီမျိုးလေးပါဘယ်လိုလဲဒေဆူလာဒါပေါ့ရှင်ရင်မာလို့တူတူလာလို့ဖြာတူတူတော့မင်္ဂလာခါအာဒါပေါ့ဒါပေါ့မင်းကျန်တော့မာလို့ပေါင်းသူမကိုချင်းလည်းပါလန်ဖြာရှင်ကြည်စွာဝင်တော့မှာပြောင်းပါရဲ့ပြောင်းပါလာအေးမင်းပြောင်းလိုက်နော်မင်းပြောင်းလိုက်ပြောင်းလိုက်ကြာပြောင်းလိုက်ဘာကြီးလာဦးတာအားလုံးအမေကိုအားလုံးနိုင်ငံတကာကအလူရှင်ပြီးရောခုနဲ့တာမျိုးအလူရှင်ပြီးပြီလားနော်တမီးနော်โอเคအမေရဲ့ပြည်ပြစကားလေးပြောပါဦးခုနဲ့တာမျိုးအလူရှင်အားလုံးအော်ပြည်ပြရဘယ်လိုပြောပြောလားအကောင်းဆုံးစကားရရွေးချယ်မှာအမေဆုံးစကားကိုပြောလိုက်ပါလေအယံပြောပါတယ်ဟုတ်ကဲ့မင်းနော်28သိန်းထည့်ရပါဘူးအားလုံးမဟုတ်တာတတိယအလူရှင်အားလုံးကလူတွေအိမ်ထဲရောက်80နဲ့90လောက်ရှိပါပြီနော်အားလုံးရောက်ပါပြီဝမ်းသာကြပါဦးနော်မင်းနော်အခုတမီးလေးပြောတာအဲကိုမင်းကြုံနေမင်းကြုံနေမင်းကြုံနေဒါအမေတို့ကအမေဘွားမှာအပြောဟာဆုံးနေပြီဟုတ်ပါအခုဘာအိမ်လေးရပြီဆိုင်လေးလည်းဖွင့်ရပြီထပ်ပြီးတော့28တိတ်ထဲရတော့အမေအမေပြောလိုက်တာဆိုင်ထက်လုံးပါတော့နော်ဟာသာအမေလေးကိုပင်ဆိုင်ဆောက်တွေနဲ့ရွေးပြီးွားပြီအရွေးပြီးလားရွေးပြီးွားပြီအမလို့ဆက်မရှိတော့ဘူးအမေအကောင်းဆုံးနဲ့အုပ်လို့ရပြီအကောင်းဆုံးနဲ့ဖားလို့ရပြီနော်အရင်ကနှစ်ဖူးပေါ်လက်တင်ပြီးတော့မနှမိုးလေးဟောအာရုံတက်လေဟောမိုးချုပ်လေဆိုရဘဝဟုတ်ပြီအခုလွတ်သွားပြီလွတ်သွားပြီနော်အဲတင်မယ်ဆိုရင်တင်လို့ရပြီနေမယ်ဆိုရင်နေလို့ရနေလို့ရပြီအမေအတက်တက်ပေါ်နေရမှာအမေတော့တကယ်တန်ဖိုးရှိတဲ့အမေသားသမီးကြီးမိမိတွေအကုန်လုံးကိုအမေတုံ့ပြန်ဆုံးမနိုင်တယ်အမေစကားတလုံးတိုင်းကတမိုးရှိတယ်ဒါတော့အမေအတက်တရာဆိုနေအောင်သစ်တောင်းမှုမဟုတ်နော်မင်းနော်ကျေးဇူးတင်ပါဟုတ်ပြီဟုတ်ပြီလေငယ်ငယ်လေးတွေဟုတ်ကဲ့အမေဆိုတော့တလုံးနဲ့ပြီးတယ်နောက်ဒီကလေးလေးပေါ့နော်ဟုတ်ပြီအမသွားတယ်ဆိုတော့လည်းသူကလည်းဒီလေးကိုလိုက်တော့သူကလည်းအမေတော့ဟုတ်လားသူကတအားအေးတယ်ဟုတ်ဟုတ်ပြီစကားလည်းမပြောတတ်ဘူးဟုတ်သူကအားဟုတ်လားဘောပါဒီမှာနော်အကေဘာဟုတ်ဥစ္စာဟိုကုန်းတော့ပိုးပါလေးရွတ်ပြလိုက်ပါဦးဒီကတော့ဘောဝါအဲ့ဒါကဆက်မတမုတ်တော်ဝိဇာဇာနာဇာနာတော်ဒုက္ခတော်လောကဝိတုနောပုရိသာဓမ္မသာရတိသတ္တေဝံနောသာနံဘုံတော်ဘဂဝါကဲခါတော်ဟုတ်ပြီဥစ္စာမေတ္တာတုံးလေးပို့လိုက်ပါဦးယတာဒီဝဝတော်ယခာနေဝသဒ္ဒနိပိဒနာယေနိဇဝနုယောဇံတော်ယတေဒီဝမတ္တံတိတော်ဒုက္ခသုခိသောသောပပံဝေစီနပတတိယောဝမာတိမေတံပရိဒံတံကနာမဟိကဲအရှိနောက်တောင်မြောက်အရှိအရာ၌ရှိတဲ့ပုဂ္ဂိုလ်များအနောက်အရာမှာရှိသောပုဂ္ဂိုလ်များပေါ့နော်ဒီအချိန်ဒီခါဒီမှာတချို့တွေကလည်းလဲနေတဲ့အချိန်ချီထိုးပေးရင်ပေးမယ်တွန်းချရင်လည်းချမယ်အဲ့လိုလူတွေကြားတဲ့အနေဒီမိသားစုကိုဆယ်လိုက်တဲ့ကဘာမှာရှိတဲ့အိမ်ကြီးချင်းနိုင်ငံကမိတ်ဆွေတွေလူကြတန်းကြတဲ့အလူတန်းနဲ့ပုံကိုယ်တွေလူမမြင်ရပဲနဲ့စိတ်ချင်းကျမတို့ကဝဲပေါ့ပါဟုတ်မေကျမတို့ရှိလူကုန်ဖျားမှာအထက်မှာဘာရှိရဆိုမမြင်ခဲ့ပါဘူးဟုတ်မေဒါပေမဲ့လူတွေရဲ့စိတ်နဲ့ဝဲပေါ့ပါဟုတ်ဟုတ်မေအဲဒီလိုနဲ့ဘာဖြစ်လဲတကိုးဆိုတာရှိတဲ့အတွက်တားကိုလည်းဝဲပေါ့ပါအာရုံစူးစိုက်မှုကြီးတကိုးတစ်ခုပဲဟုတ်ရဲ့မေဟုတ်ဟာဟုတ်တယ်မလားဘစ်ဂမနာကြီးဟုတ်မေတားကြီးကလည်းလူတွေကကမ္ဘာအောက်တော်ခုနှစ်ခုထဲမှာဘစ်ဂမနာကြီးပါတယ်နိုင်ရပါတယ်နော်တတ်မဟာပါတယ်ဟုတ်မေဒါတွေကပါလေလူတွေရဲ့စိတ်ကဖန်ကြီးမှုအာယုံတွေအာယုံတွေရတယ်ပြီးတော့တကိုးဆိုတာဖြစ်လာဖြစ်လာတာဟုတ်မေဟုတ်နော်တားကလည်းတစ်ချိန်ရလို့ရှိလို့ရှိရင်ဒီလိုတကိုးရှင်မဖြစ်ဘူးလို့မပြောနိုင်ဘူးဟုတ်တယ်နော်ဘာလို့ဆိုအကောင့်ကြီးပဲမြင်ခဲ့တာဟုတ်ဟုတ်မေဟုတ်အကောင့်တရားတွေတွေ့ခဲ့တာဟုတ်ဟုတ်အမြဲတမ်းဟုတ်ဘယ်လိုခေါ်မလဲယင်ထဲမှာထာဝရရှိတယ်ဆိုတာတားနဲ့အတူအလူရှင်ဆိုတာကတော့မမြင်ဘူးပဲနဲ့စိတ်ပိုင်းဆိုင်ရာနဲ့ကြည့်လိုက်တဲ့အခါမှာရေရေကွန်းကွန်းနဲ့မျက်နှာတွေမြင်နေဆိုတဲ့က
ဒီလူတွေရဲ့စိတ်အာရုံတွေကလည်းကိုယ့်စီမှာရှိတယ်လို့ဆိုတော့သိလိုက်ပါတယ်ဟုတ်ပြီဟုတ်ပါတယ်နောက်မယ်နော်โอเคအဲ့ဒါဒီတိလေးတာအတွက်မမေးရဆပြီးတော့အမေကောင်းကောင်းမအိလိယာကြီးအကောင်းဆုံးလေးဖြတ်သန်းလို့ရနော်โอเคအဲ့တော့ဘာလို့ဆပြီးပါအောင်နော်โอเคအကောင်းဆုံးဝိတ္တပါရီနဲ့ယေရှုတင်တယ်နော်တွေ့ခေါ်နော်ဒါဆောင်းပါနော်